I'm a 89, I'm a sign 9, I think we need it. But I know mine, I'm a 09, yeah, money. ဘယ်လိုလဲဘယ်လိုလဲဒီမှာမင်းမရှိလို့မဖြစ်ဘူးအလွမ်းတွေလောင်ကမြိုက်ငါမချစ်ယူမင်းစဉ်ရက်ဆက်ရစ်မှုမထူပါဘူးအရန်လည်းမင်းပေါ်မကောင်းငယ်ငါအရန်လည်းမစိုးခဲ့ဘူးပြောချင်တာတစ်ခုကငါလည်းပဲအသိလုံးနေသူမပေါင်းတဲ့စသိန်းကန်းတွေအမြဲမုန်းနေသူမင်းချင်တော့ဖို့မင်းအလိုလိုက်ခဲ့နောက်ကလေးကငါပြောတိကြိုက်လို့ကြိုက်ခဲ့အခုကြတော့ငါမှာဆွဲဆွဲတန်ချမရက်ဆက်လို့ခဏပြဝင်းဝင်း
Target, man. Not the culture, but target, man. Money that I'm in, yeah, man.